ဆက်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်ရှင်ပြေးခဲ့တဲ့နှစ်ဒီအမေရိကန်သမ္မတရွေးကောက်ပွဲတခြားသူ့ကိုထောက်ခံတဲ့သူတွေကိုပြေးခဲ့တဲ့ခရီးတွေအတိုင်းအကောင့်ထည့်ဖို့လှုံ့ဆော်မှုသမ္မတဒေါ်နယ်ထရမ့်ကအကြီးပေးပြောထားပါတယ်။ဒါပေမဲ့လည်းဒီတကယ်တဲ့အပြောင်းလဲတွေပေါ်လာအောင်သမ္မတထရမ့်လှုံ့ဆော်မှုအရေးမှာ Republican Party အတွင်းကွဲလဲချက်တွေပို့ပြီးတော့ကြီးထွားလာနေတာကအဟန့်တာအဖြစ်ချိန်ချောင်းနေပါတယ်။ဒီကြောင့်ဂျင်မတ်လုံးရဲ့သတင်းကိုတော့နားလောင်ကဆက်ပြီးတော့တင်ပြပေးပါလိမ့်မယ်ရှင်။သမ္မတဒေါ်နယ်ထရမ့်အတွက်တော့ကျန်းမာရေးဆောင်ရှောက်မှုဥပဒေအပအဝင်မဲဆွဲပွဲကိရိတွေကိုအကောင့်ထည့်ဖို့ကြိုးပမ်းနေတာပါထရမ့်ကအခုလိုပြောပါတယ်ကြီးမားတဲ့အောင်မြင်မှုတွေရလာမယ်လို့ကျွန်တော်ထင်ပါတယ်ဒါကရှုပ်ထွေးတဲ့လုပ်ငန်းစဉ်ဆိုပေမဲ့တကယ်တော့အင်မတန်မှရှင်ပါတယ်ကောင်းမွန်တဲ့ကျန်းမာရေးဆောင်ရှောက်မှုလို့ခေါ်ပါတယ်ဒါပေမဲ့လည်းသမ္မတဟောင်းဘရက်အိုဘားမားရဲ့ကျန်းမာရေးဥပဒေကိုပြန်ပြင်ဖို့နဲ့အစားထိုးဖို့ကိစ္စမှာကန်တက်ကီပြည်နယ်အထက်လွှတ်တော်အမတ်ရန်ပေါ်ရိုလို Republican တွေကတော့အပြင်းထန်ငှက်ွက်နေတာပါသူကအခုလိုဆိုပါတယ် We have to admit we are divided. Obama ရဲ့ကျမ်းမာရေးဥပဒေကိုအစားထိုးဖို့ကိစ္စကျွန်တော်တို့သဘောထားကွဲနေတာကိုဝန်ခံရမှာပါ။ဥပဒေဟောင်းကိုဖျက်ဖို့လူညီပင်မဲ့အစားထိုးဖို့ကိစ္စမှာသဘောထားကွဲနေတာပါ။အောက်လွှတ်တော်ဥက္ကဋ္ဌပေါ်ရိုင်ယန်ကတော့လွှတ်တော်ကိုရောသမ္မတအင်မီရိုကိုပါထိန်းချုပ်ဖို့ Republican တွေလက်တွေ့တကျလုပ်ကိုင်ရလိမ့်မယ်လို့ပြောပါတယ်။ I think what you're seeing is we're going to see the inevitable party ဖြစ်ကနေအနာရပါတီဖြစ်လာတဲ့အခါမလွဲမသွေရင်ဆိုင်ရတဲ့နာကျင်ခံစားမှုတွေလိုပဲထင်ပါတယ်ပြီးခဲ့တဲ့နှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားတို့ဝင်နောက်ခဲ့တဲ့ဆိုတဲ့ကိစ္စစုံစမ်းစစ်ဆေးမှုမှာလည်း Republican တွေကြားသဘောထားကွဲနေပါတယ်အထက်လွှတ်တော်အမတ် Lindsey Graham ကဒီကိစ္စကိုခက်ကြမ်းကင်တွဲဖို့ဆန္ဒရှိနေတာပါလင်းစေးဂရဟမ်ကအခုလိုဆိုပါတယ် I'm not only going to push for a Russian investigation ရုရှားကိုစုံစမ်းစစ်ဆေးမှုလုပ်ဖို့တက်တက်မို့ပဲကျွန်တော်တို့ရဲ့ရွေးကောက်ပွဲကိုကြားဝင်မှုစူးစမ်းတဲ့အတွက်ရုရှားကိုပြစ်ဒဏ်ပေးဖို့ကျွန်တော်ကဖိအားပေးတော့မှာပါ။ဒါပေမဲ့လည်းအမေရိကန်အောက်လွှတ်တော်ထောက်လှမ်းရေးဆိုင်ရာကော်မတီဥက္ကဋ္ဌ Divine Nunes ကတော့ဒီကိစ္စကိုပိုတိထားပြီးတော့ကင်တွဲဖို့ဆန္ဒရှိနေပါတယ်။သူကအခုလိုပြောတော့ပါတယ်။ I know there's a tendency for you all to believe Donald Trump ရွေးကောက်ပွဲအနံ့ရအောင်ရုရှားနဲ့အကြီးအကျယ်လျှို့ဝှက်ပူးပေါင်းကြံစည်ခဲ့တယ်ဆိုတဲ့ယုံကြည်မှုမျိုးခင်ဗျားတို့အားလုံးမှာရှိနေတယ်ဆိုတာကျွန်တော်သိပါတယ်။ဒီကိစ္စစုံစမ်းစစ်ဆေးနေပြီဖြစ်တဲ့အတွက်ကြိုတင်ဆုံးဖြတ်ချက်တော့မချသင့်ပါဘူး။ထရမ့်အပေါ်ရေပုံရလူလူထောက်ခံမှုကတော့နည်းနေဆဲဖြစ်ပေမဲ့အမခံထောက်ခံသူတွေကတော့သူ့ကိုသဘောကျနေကြတာပါ။ဒါပေမဲ့လည်း Republican တွေကြားသဘောထားကွဲလွဲမှုတွေကသမ္မတရဲ့ရည်မှန်းချက်တွေအတွက်အဟန့်အတားဖြစ်လာနိုင်တယ်လို့ Republican နိုင်ငံရေးမဟာဗျူဟာကျွမ်းကျင်သူ John Fehery ကပြောပါတယ်။သူကအခုလိုဆိုပါတယ်။ He is keeping faith with his campaign promises.သူအနေနဲ့ရွေးကောက်ပွဲကိရီတွေကိုဆက်ပြီးတော့ဂိုင်ဆွဲထားပါတယ်။နိုင်ငံတော်တရားရုံးချုပ်တရားသူကြီးနေရာအတွက်ကွန်ဆာဗေးတစ်တယောက်ကိုခံထားမယ်လို့ပြောသလိုလူဝင်မှုကြီးကြပ်ရေးကိုလည်းတင်းကြပ်ဖို့ပြောခဲ့တာပါ။အကြမ်းဖက်သမားတွေနိုင်ငံနဲ့မဝင်နိုင်အောင်တခုလှုပ်ပေးမယ်လို့လည်းပြောပါတယ်။တချိန်တည်းမှာပဲသူ့ရဲ့မူလကိရီစကားတွေကိုဆက်ပြီးအကောင့်ထည့်ဖော်နေတာကထရမ့်ကိုပြဿနာတွေဖြစ်လာစေနိုင်တယ်လို့လည်း Bipartisan မူဝါဒရေးရာဌာနကဂျွန်ဖော်ဒီယာကပြောပါတယ်။ He has kept his base Does he need a little bit more? ထမတူရည်ရည်တိုင်းဆက်ပြီးကိုင်ဆွဲထားပါလေ။ဒီထက်နည်းနည်းပိုပြီးလှုပ်ဖို့လုံမလားမေးရင်တော့လိုတယ်လို့ပြောရပါလိမ့်မယ်။ဒါပေမဲ့လွတ်တော်ယူကောက်ပွဲဒါမှမဟုတ်နောက်၄နှစ်မှာသမ္မတယူကောက်ပွဲအတွက်ပြန်ရမယ်ဆိုရင်တော့ထောက်ခံမှုအခြေအနေကတိတ်မကောင်းပါဘူး။ခုလက်ရှိမှာတော့မကြခင်ကလွတ်တော်မှာမိန်ခွန်ပြောချင်း Republican တွေရော Democrat လွတ်တော်အမတ်တချို့စီကတော့မှရခဲ့တဲ့အပေါင်းလက္ခဏာအမြင့်သဘောထားတွေကိုပြန်ပြီးရဖို့ Donald Trump မျှော်လင့်နေတာဖြစ်ပါရဲ့ရှင်။